ကျွန်တော်တို့အစီအစဉ်ခုနောက်ဆုံးဘယ်တော့မှမမေ့ပါဘူးဆိုတဲ့တခြင်းလေးနဲ့ကျွန်တော်အဆုံးသတ်ချင်ပါတယ်ကျေနပ်ပါနောက်ဆိုးလာတဲ့တခြင်းနဲ့မှာအစဉ်ဘဝတခြင်းများရဲ့နောက်ဆုံးတခြင်းပေါ့ဗျာ